ဒီလိုနေကင်းကောင်းကင်အလင်းရောင်လေးနဲ့တိုက်ကြီးလင်းလင်းရှိနေတဲ့ပုံတွေကိုဒီလိုညာကင်းပုံစံလေးကိုဘယ်လိုလုပ်သလဲဆိုတဲ့သင်ခန်းစာလေးကိုလည်းပဲဒီသင်ခန်းစာလေးကိုကြည့်ပြီးတော့နားလည်လိမ့်မယ်လို့ယုံကြည်ပါတယ်ဟိုတော့ဦးစင်းနဲ့အတူလိုက်ပြီးတော့လေ့လာကြည့်အောင်အရင်ဆုံးမိမိသုံးမျိုးပုံကိုဖိုလိုရှိုထဲမှာကောက်ဖွင့်လိုက်ပါတယ်နော်ဖိုလိုရှိုထဲမှာကောက်ဖွင့်ပြီးတော့ဟောဒီပုံကိုလေယာပွားလိုက်ပဲကွန်ထရိုးချီနဲ့လေယာပွားလိုက်တယ်ပွားလိုက်တဲ့လေယာကိုဦးစင်းတို့ဒီမှာedit လုပ်ပြီးတယ်ပြီးပြီဆိုရင်လာဆိုတိုးကိုရက်ထားပြီးတော့ကိုလန်ကိုနဲ့လာဆိုတိုးကိုယူပါတယ်ကိုလန်ကိုနဲ့လာဆိုတိုးကိုယူပြီးတော့ဟောဒီမှာ option bar မှာเนาะ add to selection ဒီမှာ add to selection เนาะ add to selection လေးကိုရွေးပေးပါတယ်ပြီးပြီဆိုရင်ဟောဒီမှန်ပြင်းပေါက်တွေကိုဒီမှန်ပြင်းပေါက်တွေဒီမှန်ပြင်းပေါက်တွေဟောဒီမှန်ပေါက်တွေအားလုံးကိုဦးဇင်းတို့ selection လိုက်ပေးပါတယ်အဲ့တော့ရင်ဆုံးနံပါတ်1မိမိဒီအစမှတ်ကိုတစ်ချက်နှိပ်တယ်ပြီးပြီဆိုရင်ညီအောင်လိုက်ပြီးတော့ဒီမှာဆွဲပေးလိုက်ပါတယ်เนาะလိုက်ပြီးတော့နှိပ်ပေးလိုက်ပါတယ်မယ်เนาะအဲ့လိုပဲဒီဘက်လည်းအဲ့လိုပဲစမှတ်ကိုတစ်ချက်နှိပ်မယ်เนาะလိုက်ပြီးတော့ဒီမှာဆွဲပေးလိုက်ပါတယ်ဒီဘက်မှာလည်းပဲဦးဇင်းတို့အဲ့လိုပဲเนาะဒီဘက်မှာလည်းပဲစမှတ်ကိုတစ်ချက်နှိပ်မယ်โอเคဒီလိုဒီမှာ selection တွေအကုန်လုံးသူ့ရဲ့ query တွေမှာ selection လေးတွေပေးပြီးပါတယ်เนาะဒီမှာလေးတွေเนาะ selection လေးတွေပေးပြီးဆိုရင်အဲ့မှာအောက်မှာရှိတော့ဒီမှာเนาะအောက်မှာရှိတဲ့ create new field လေးอ่ะเนาะဒီမှာ create new field ကိုဒီမှာ create new field ဆိုတာလေးကိုနှိပ်ပြီးတော့အပေါ်ဆုံးမှာရှိတဲ့ sub color ကိုရွေးပါတယ်အဲ့တော့ဒီ sub color ရွေးပြီးတော့ဒီ sub color မှာဦးဇင်းတို့ဒီမှာဒီအလင်းရောင်လေးပေါ့เนาะအလင်းရောင်လေးဆင်ပြေမဲ့အလင်းရောင်လေးလိုက်ပြီးတော့ဦးဇင်းတို့လိုက်ပြီးတော့ဖြစ်ပေးပါအောင်မယ်เนาะမိမိကြိုက်တဲ့လင်းရောင်ပေါ့ဒီမှာတော့ဦးဇင်းတို့ကဟိုနည်းနည်းလေးဝါရောင်ဘက်တန်းမှာဖြစ်လို့เนาะဝါရောင်ဘက်တန်းမှာဖြစ်လို့ဒီမှာဦးဇင်းတို့ဒီမှာတန်းဖို့ရိုက်ထည့်လိုက်ပါတယ် FS C97P ဆိုလေးကိုရိုက်ပါတယ် FS C97P မှတ်ထားပါ FS C97P ဆိုတာလေးကိုเนาะ B ဆိုတာလေးကိုရိုက်ထည့်ပြီးတော့ OK နှိပ်လိုက်ပါတယ်เนาะအဲ့တော့ OK နှိပ်ပြီးပြီဆိုလို့ရှိရင်အဲ့ဒီ OK နှိပ်ပြီးတော့ဟောဒီ layer plate ထဲမှာရှိတော့ linear dot เนาะဒီမှာ linear dot ကိုပြောင်းလိုက်ပါတယ်ဒီပုံစံလေးရလာเนาะ linear dot ကိုပြောင်းလိုက်ပါတယ်ပြောင်းပြီးဆိုရင်ဟောဒီမှာ layer map သူ့ရဲ့ layer map နဲ့လေအဲ့ layer map ကို layer map အကွက်လေးကိုတစ်ချက်နှိပ်တယ်ပြီးပြီဆိုရင် foreground မှာဖြူထားတဲ့ effect တွေ5လုံး6လုံးထားတယ်เนาะ foreground မှာဖြူထားတယ်ပြီးပြီဆိုရင် brush တိုးယူတယ်ဒီမှာ opacity 100ထားတဲ့ flow ကို30ထားပါတယ်မှတ်ထားပါ opacity 100ထားတဲ့ flow ကို30ထားဘာလို့လုပ်ချင်တာလဲဆိုလို့ရှင်ဦးဇင်းတို့ဒီမီလုံးလေးပေါ့เนาะဟိုဒီမီလုံးလေးအဲ့ဒီမီလုံးလေးကိုဦးဇင်းတို့ကအရောင်လေးထည့်ခြင်းလို့ pointer ကိုနည်းနည်းတေးမယ်เนาะမီလုံးလေးကိုဦးဇင်းတို့ကအရောင်လေးထည့်မှာအဲ့တော့မီလုံးအဲ့ဒီလေးကိုရောင်လေးထားပြီးအဲ့ဒီမီလုံးလေးကိုဦးဇင်းတို့ဒီမှာလိုက်ပြီးတော့လိုအပ်တဲ့လိုလေးဒီမှာလိုက်ပြီးတော့ပို့ပေးလိုက်ပါတယ်တော့မီလုံးအတွင်းလေးပဲလိုက်ပို့မှာเนาะအပြင်ကိုမပို့ဘူးโอเคဟောဒီမှာမီလုံးလေးလည်းပို့လိုက်ပြီเนาะအဲ့တော့မီလုံးလေးကိုပို့ပြီးဆိုလို့ရှိရင်ဦးဇင်းတို့ကဒီမီလုံးကိုဘာလုပ်မလဲဆိုရင်ဟောဒီပုတ်ပြီးဆိုရင်ဒီမက်လေးကိုပဲเนาะဒီမက်လေးကိုနှစ်ချက်နှိပ်ပြလိုက်ပါဒီလိုမက်လေးကြာလာလိမ့်မယ်မက်လေးကြာပြီးဖေးသားမှာဦးဇင်းတို့ဘယ်လောက်ထားမလဲဆိုရင်အားကြောင့်လည်းဒီဖေးသားကိုကြည့်ပါဒီပုံစံလေးကိုဖေးသားကိုဦးဇင်းတို့ဖက်လောက်ထားမယ်เนาะအမေဖေးသားကို2.5ထားပါတယ်2.5ထားပါတယ်ဖေးသားကို
2.5 ထားပြီးတော့ဟောဒီပုံမှာဦးဇင်းတို့ right click ထောက် blending open ကိုရွေးပါတယ် blending open ရွေးပြီးဆိုရင်ဟောမယ်အောက်ထား grow ကိုရွေးတယ်ပြီးပြီဆိုရင်ဒီမှာခုနကအတိုင်းဒီအရောင်လေးကိုရွေးပြီးတော့ခုနက number လေးကိုဒီမှာရိုက်ထည့်လိုက်ပါနဲ့เนาะပါတယ် FFC 97B FFC 97B ဒီမှာရိုက်ထည့်လိုက်ပါတယ်ရိုက်တယ်ပြီဆိုရင်ဟောဒီမှာ over series ကို60လောက်ထားပါတယ်မှတ်ထားပါ over series ကို60လောက်ထားပါဘာကြောင့်လဲဆိုတော့ခုနကအရောင်လေးနှစ်ခုကိုတူအောင်မို့လို့အဲ့တော့ဒီ site ကိုလည်းဦးဇင်းတို့က120လောက်ထားပါတယ်ပြီးရင် okay နှိပ်လိုက်ပါတယ်เนาะပြီးရင် okay နှိပ်လိုက်ပါတယ်အဲ့တော့အဲ့လိုနှိပ်ပြီးပြီဆိုလို့ရှိရင်နောက်တစ်ဆင့်ဦးဇင်းတို့ဘာလုပ်ရမလဲဆိုလို့ရှိရင်เนาะနောက်တစ်ဆင့်ဦးဇင်းတို့ဒီ background layer ကြီးเนาะဒီမှာဒီ background layer ကြီးတစ်ခုခုပေါ့ဒီ background layer ကြီးเนาะအဲ့တော့အဲ့ဒီ background layer ကိုဦးဇင်းတို့ဒီ background copy layer ပေါ့ background copy layer ကိုရွေးတယ် background copy layer ရွေးပြီဆိုလို့ရှိရင်ဟောမှာ create new page ပြီးပြီဆိုရင် color lockup ကိုရွေးပါတယ် color lockup မှာ 3D တဲ့မှာရွေးတယ်အားကဘာလဲဆိုလို့ရှိရင် moonlight နော် moonlight 3DL မှတ်ထားပါ moonlight 3DL ကိုရွေးပါတယ်ပြီးပြီဆိုရင်ပြလိုက်ပါတယ်moonlight 3DL ရွေးပြီးတော့မညာကြီးဖြစ်သွားပြီညာကြီးဖြစ်သွားတဲ့ကအဲ့ဒီညာကြီးဖြစ်သွားတဲ့အဲ့ဒီညာကြီးကိုဦးဇင်းတို့ကဘာလုပ်ရမလဲဆိုလို့ရှိရင်เนาะလိုက်ပြီးတော့ဒီသူ့ရဲ့ဒီအလင်းရောင်တွေဖြာကျနေတဲ့ပုံစံလေးလုပ်အောင်ပါเนาะညာကြီးဖြစ်သွားတော့သူ့ရဲ့လင်းရောင်လေးဖြာကျနေတဲ့ပုံစံလေးဦးဇင်းတို့ကလုပ်အောင်ပါလုပ်အောင်ပါဆိုတော့ဟောဒီ color look ကလေးเนาะဒီမှာလေးเนาะ color look ကမတ်လေးကိုတစ်ချက်နှိပ်တယ်ပြီးပြီဆိုရင် foreground ကိုအနက်ပြောင်းတယ်ဗရက်တိုးယူတယ်เนาะဒီဗရက်တိုးယူပြီး point down နည်းနည်းကြီးမယ် point down နည်းနည်းကြီးမယ်စပြီးတော့ဦးတို့ဒီမှာဆွဲလိုက်ပါတယ်เนาะတန်တန်လေးဆွဲပြလိုက်ပါတယ်သူဖြာကျတဲ့ပုံစံလေးကိုเนาะသူဖြာကျတဲ့ပုံစံလေးဖြာကျနေတဲ့ပုံစံလေးသူ့ကိုဒီမှာမီးရောင်ဖြာကျနေတဲ့ပုံစံလေးဆွဲပြလိုက်တယ်เนาะတက်တက်ရက်လေးတော့သင်္ကန်းစာဒီကိုတေချာလေးလှုပ်လိုက်တော့တက်တက်ရက်လေးရမှာပေါ့နော်ဒါတော့ဦးဇင်းကသင်္ကန်းစာအနေနဲ့ပဲပြတာလေးဆိုတော့ဖြာကျနေတဲ့ပုံစံလေးဟောโอเคအဲ့ဖြာကျနေတဲ့ပုံစံလေးအဲ့ဒီဖြာကျနေတဲ့ပုံစံလေးရပြီဆိုလို့ရှိရင်ဒီအပေါ်ဆုံးနေရာကိုပြန်ရွေးပါတယ်เนาะဒီမှာဖြာကျနေတဲ့ပုံစံလေးပြီးသွားပြီပေါ်ဆုံးနေရာကိုပြန်ရွေးပါတယ်ပြီးပြီဆိုရင်အဲ့ဒီပေါ်ဆုံးနေရာကိုပဲဦးဇင်းတို့ကဒီမှာ create new page ထပ်ယူတယ်ပြီးပြီဆိုရင် show color ယူတယ်အဲ့ show color ကိုဦးဇင်းတို့အရောင်တစ်ခုထပ်ထည့်မယ်เนาะဗာလဲဆိုရင် FFC 466เนาะပြီးပြီဆိုရင်ဟောဒီမှာ normal box ထဲမှာ over လေးကိုပြောင်းလိုက်ပါတယ်เนาะ normal ထဲမှာ over လေးပြောင်းပြီဆိုရင်ဒီရောင်ကြီးကိုဦးဇင်းတို့ကဒီမှာသူ့ရဲ့ layer map အဖြူရောင်ကြီးကို control I နဲ့တွဲနေလိုက်ပါတယ်အနေလေးဖြစ်သွားရောเนาะပြီးပြီဆိုရင် foreground ကိုအဖြူပြန်ထားမယ်ဗရက်တိုးယူမယ်เนาะဗရက်တိုးယူပြီဆိုလို့ရှိရင်အဲ့ဒီအရောင်လေးတွေကိုပြန်ပြီးတော့ဦးဇင်းတို့ဒီຢာလေးကိုပြန်ပြီးတော့ဆိုရနော်အားလို့ပြဒီရောင်လေးကိုကျွန်တော်ပြန်ပြီးတော့ပို့ပေးမှာဗရက်တိုးယူတယ်ဒီမှာပြန်ပြီးတော့သူ့ကိုနည်းနည်းလေး short ပြီး opacity နည်းနည်း short ပြီးဒီမှာလိုက်ပို့လိုက်တညနော် opacity ပြန်ပြီးတော့ထားပေးပါတယ်ပြီးပြီဆိုရင်ဟောမှာเนาะဒီမှာ
ဒီကွက်လေးစုတ်ကာလာကွက်လေးကိုနှစ်ချက်နှိပ်ပေးလိုက်တယ်ဒါဒီမှာပြန်ပြီးတော့ပြောင်းပေးလိုက်ဘာပြောင်းမလဲဆိုရင်သူ့ကို f e မှတ်ထားပါ f e 3 b 6ဆိုတာလေးကိုပြောင်းပေးလိုက်တယ်ဟောဒါဆိုလို့ရှိရင်တကယ်ကြီးနေအားလုံးเนาะသူ့ရဲ့ဒီနေ့အယောင်လေးကိုเนาะအကေးနေ့အယောင်လေးကိုဟောအကေးဒါလေးကိုနည်းနည်းဝါးကျင်နေဆိုရင်ဝါးလို့ရပါတယ်เนาะဒီမှာနည်းနည်းလိုက်ပြီးတော့ဝါးပေးလိုက်အဲ့လိုလေးပဲနည်းနည်းဝါးလိုက်ဒါလို့ရင်နေ့ပိုင်းကာလာသည်ညပိုင်းကာလာဖြစ်သွားပါတယ်အားလုံးတကယ်ချင်းနားလည်လိမ့်မယ်လို့ထင်ပါတယ်လွတ်ကြည့်ကြပါအောင်ရမ်းလို့လို့ပါတယ်နေ့ခါရက်တဲ့ပုံလေးကိုညအောင်ဘယ်လိုလုပ်တယ်လဲဆိုတာကိုဒီသင်ခန်းစာလေးကိုလေ့လာပြီးတော့အားလုံးတကယ်ချင်းနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးတကယ်ချင်းအဆင်ပြေကြပါစေဗျာ